ပါကစ္စတန်နိုင်ငံမှာလူ15သန်းလောက်အမျိုးမျိုးသောစိတ်ပိုင်းဆိုင်ရာဝေဒနာတွေခံစားနေရတယ်လို့ကျွမ်းကျင်ပညာရှင်တွေကဟောပြောပွဲတစ်ခုမှာပြောပါရတယ်။အော်တိုဘားလ10ရက်နေ့ကမ္ဘာစိတ်ကျန်းမာရေးနေ့အထိမ်းအမှတ်အဖြစ်ပါကစ္စတန်နိုင်ငံမှာဟောပြောပွဲကျင်းပခဲ့ကြတာဖြစ်ပါတယ်။ပါကစ္စတန်မှာဆက်ရောဂါခံစားနေရသူလူနာဦးရေအဆက်မပြတ်မြင့်တက်လာတယ်လို့မိုတာမာဗီနာစီယာဘူဒိုစေတက်ကတို့ဆက်ရောဂါကုဌာနမှဌာနမှူးဘာရာရူဒင်ဂျူနီဂျိုးကပြောပါရတယ်။စီဝါရေးဆုံးရှုံးမှုမပြည့်စုံမှုနိုင်ငံရေးမတည်ငြိမ်မှုအလုံးလက်မဲ့ဖြစ်မှုလုပ်ငန်းခွင်စိတ်ဖိစီးမှုယောက်ျားမိတ်မခွဲခြားဆက်ဆံမှုလူအဆင့်တန်းကွာခြားမှုစတာတွေဟာနိုင်ငံတွင်းဆက်ရောဂါဖြစ်စေတဲ့အဓိကအကြောင်းရင်းဖြစ်တယ်လို့ကျန်းကျန်ပညာရှင်တွေကအဆုံးနဲ့တင်ပြခဲ့ကြတဲ့အကြောင်းအော်တိုဘောလာ17ရက်နေ့စင်ဝါသတင်းမှာဖော်ပြထားပါတယ်ကျွန်မဟိဆန္ဒကျော်ပါ